We prepare VMware-DCV-Tutorial-1.vSphere license standard VMware server license assign loaded VMware server license evaluation mode license analyzing VMware license feature license license passion license assign license VMware partner now the VMware team VMware team VMware partner VMware license license user aware license user aware server evaluation mode manage license name manage license name so evaluation mode take command with all my license feature feature VMware homepage homepage website homepage maybe license the homepage product data center visualization software visualization standard version enterprise plus enterprise plus with operation management advanced feature enterprise automation advanced feature automation enterprise plus operation management VMware license VMware license server CPU server 740 server CPU CPU VMware license CPU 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 VMware RAM CPU 10လုံးကကျွန်တော်ဝယ်ရမှာကျွန်တော်ဒါပြောမှဆိုရင် license က CPU နဲ့တွက်ချက်ပြီးတော့ဒီရောင်းတာကိုဒီမှာ license 3မျိုးစား3မျိုးရှိတယ်အဲ့3မျိုး3စားပါပြီးပေါ်ရှာလဲဆိုတော့ဒီမှာ online နဲ့ဆင်းလိုက်ဒီမှာ comparison PDF လေးရှိရနော်ဒါလေးကျွန်တော်နေလိုက်ဒီဘက်မှာ next page တစ်ခုထပ်ပေါ်လာလိမ့်ဒီမှာကျွန်တော်လေ့လာကြည့်လို့ရတယ်VCS standard ရဲ့ enterprise plus ရဲ့ enterprise plus with operation management ပေါ့နော်ဒီ3မျိုးမှာဒီ ဘေးက feature တွေနဲ့ပေါ့ okay data center visualization feature တွေနဲ့ကျွန်တော်ဒီမှာ fault tolerance storage promotion စတဲ့ဟာဒီဟာတွေကျွန်တော်နှိုင်းယှဉ်ပြီးလေ့လာကြည့်ရတယ် feature တွေသုံးလို့ရတယ်မှာ okay standard မှာဆိုရင် feature တွေသုံးလို့ရတယ် enterprise plus မှာဆိုရင် feature တွေရတယ်စသဖြင့်ပေါ့ standard မှာဆိုရင်တော့storage quality based management မှာစုံပါအခြား power feature တွေသုံးနေဆိုရင်သုံးမှုလိုတာဆိုတော့မှာenterprise plus ကိုဝယ်ရအောင်နော်enterprise plus ကိုဝယ်ရမယ်နောက်ကျွန်တော်ဒီပြောမယ်ဆို automation တွေမှာပေါင်းပြီး operation တွေ management လုပ်နေတယ်ဆိုရင်operation management အဲ့ဒီ machine ကိုဝယ်ရအောင်စသဖြင့်ဟုတ်တော့ဒီမှာအများကြီးပဲနှိုင်းရှင်းပြလာတယ်ဒီလေ့လာယူရရတယ်ပြီးဒီဘက်မှာလည်းကျွန်တော်နည်းနည်းပြန်အောက်နည်းနည်းဆင်းကြည့်လိုက်ရင်ဒီ VMware ရဲ့ဒီ standard version တွေပုံမှာကျွန်တော် price တွေမှာပြပြီးတော့ standard ဆိုရင်ဘယ်လောက် enterprise plus ဆိုရင်ဘယ်လောက် enterprise plus with operation management ဆိုရင်ဘယ်လောက်စသဖြင့်နော်ပြတာပြပါတယ်အဲ့တော့ကျွန်တော်ဒါ license အကြောင်းနော် license 3မျိုးရှိတယ် license မှာ3မျိုးမှာ feature တွေကဘယ် license တွေမှာ3မျိုးရဆွဲတာတွေဒါရှင်းပြပြပါတယ်နော်ဒီမှာ PDF နဲ့လေ့လာကြည့်တယ်တော့ကျွန်တော်VMware ESN server တွေဝင်လိုက်မယ်ကျွန်တော် license ဆိုင်ချနော်ဒီမှာ manage တွေကိုတွားလိုက်မယ် licensing ဆိုတာရှိအောင်နော်ဒီ evaluation mode ဖြစ်နေဒီမှာဘယ်နေ့ဘယ်ချိန်ဘယ်ရက်မှာကုန်မယ်နော်ဒီ license မှာတော့ဒီရက်60တွေမှာသူက feature ပြန်မဲ့ feature ရတဲ့ feature တွေအကုန်လုံးပေးတုံးတာအဲ့တော့ကျွန်တော်မှာ license ပုံမှန်ဆိုတော့ကျွန်တော် license key လို့ license
ရဖို့အတွက်ဆိုရင် VMware license ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်ဒီ local partner နော် VMware partner ရှင်ကနေကျွန်တော်သူတို့နဲ့ချိတ်ဆက်ပြီးတော့ဝယ်ရမယ်ဒါမှမဟုတ်ရင်ဒီ VMware authorized reseller တွေစသဖြင့်နော်အကုန်လုံးချိတ်ဆက်ပြီးတော့ဒီနေရာကနေချိတ်ဆက်ပြီးတော့ကျွန်တော်ဝယ်ရမှာဖြစ်ပါတယ်ဝယ်ပြီးသွားလို့ရှိရင်ဝယ်မယ်ဆိုရင် CPU လုံးစာကိုတွက်ချက်ပြီးတော့ဝယ်ရဖြစ်ပါတယ်အဲ့တော့ CPU နှစ်ခုပါတဲ့ server 5လုံးတွက်ဆိုရင်ကျွန်တော် VMware license က10ဦးစာဝယ်အောင် CPU 10ဦးစာဝယ်ရမှာဟောဒီမှာကျွန်တော် manage ကဒီ license ထဲမှာခုမှ license key ရလာပြီ assign license နော် assign license ပြီးကိုရတဲ့ဒီ key ကို paste ချလိုက်ပါနော်ပြီးကျွန်တော် check license လုပ်ကြည့်လိုက်ဟောဒီမှာလို့လေကျွန်တော်ဒါ A time ပဲလုပ်ပြရအောင်နော်ဟောတကယ်ကိုဒီမှာကျွန်တော် license key က fail ဖြစ်တယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်ဒီမှာ license key ကကိုဒီမှာ standard ထားမှာ enterprise plus ထားမှာလေ enterprise plus operation management ဆိုတဲ့ဒီပေါ့နော်ကိုဝယ်လိုက် license ကိုဒီဒီမှာကျွန်တော်မဟုတ်မှာ chain အောင်ဖြစ်ပါတယ်ပြီးရင် license key ကလည်းမှာပေါ်နေပြီပြီး extra ကတော့မဖြစ်တော့ဘူးကိုက support တွေပါတယ်ယူလာတယ်ဆိုရင် support ဘာညာကိုကဟိုကျွန်တော် state တွေပါအောင်နော်အားလုံးကျေးဇူးတင်ပါတယ်နော်